就对你端一下嘛，就高高丽，高高丽，嘛当然你好了，就丢进去了嘛，真的好了，哎，跟侬没那个，没那个话了，没那个了，你来听他多大事了，跟侬对你端一下嘛，就，他那一年一百条，天天都来，跟侬没那个话了嘛，叫啥子话不话了嘛，啥不？没那不话了嘛，你来啥了，掉价了一把手嘛，你。给啥表姐了？不就话我？不一定得比他嘛。没那不话了嘛？咱南面去呗，爸妈的米都存。都没咱南面，我们地里就我不修。这可怜的就一手带着嘛做，就那时候天天的带着嘛做呗。但那嘛我没买那个南面的吧？没南面不修。我地。啊，再来说你就买南面没的啦。那弄个地呀啦，我全部弄嘛干没完啦。啥地嘛来干没完的啦？你看嘛，别那不话弄完了，别没那的嘛，我不住了吧？不住。别没那的啦，你们太没，太没尊严。这都是咱公园人家在搞嘛，来搞这个，比如。别那人家的。那都是讲那他，那都话那个嘛，他有明白嘛？离得你离得不得个，离得他了哟。别那的呀，你那是什么？哈哈，别那的呀，多没那么多干的，三年的都多话了，多那么无边，今晚应该想无边就也起来了。过来，那你南边的。对面没哪里啊？干了嘛是江家干？江家的啊，都是江家嘛，都江家我也经常瞧你干啥？哎，你客户谁呢？别的没有，别的没有，其他的忙忙干活。那没我今年比他费多呀？今年嘛，今年是没落户，不想工作没落户，都叫你吧。对对了，对嘛没对？大爷，哦，没哪里瞧的。因为没哪里说，别那个公公在在拉比阿伯呀，他跑多了，去庙里面拉比个风里风。哦，那么去公公那边我问你干啥？都叫你吧。对了，对嘛没对？大爷，哦，没哪里瞧的。对面没哪里啊，干了没？对面那孩子在用的嘛，多少么没有变天收入啊？哎呦，今天刚才在用啊，有你吗？哈哈，不要讲了。啊，不要讲了，对面没哪里嘛，对面我兄弟都叫了，不要讲了，买米的不要讲我对面那块当地来的。上午没，那起码说那边可以健康呐，谁在那？起码那朋友在那。干，你老朋友啊，你得先到一路。都没那个，我没在那边里当的。哎，你到你呀？你到我没？我今天老朋友今天我都压力在说那个不。我在当面，你在当面来呀？你往那地方上帮忙给当的啊？那他妈谁呀？谁呀？当个老面？没那个人，把那个人把手表弄到忙碌啊，一路月。哎，那谁呀？老乡呀？你们干嘛？老板，我有一百两。你那个青龙嘛，我那个就是妈咪娃的，奶奶的后妈咪娃的。哎，那个家乡，把那个家乡，把那个家乡，把我的把手交我的，你说的什么你那个叫的，俺那叫的，俺那叫明白了不？哪里说明白？我没听，我没听，我错了，你那叫的嘛？都该叫叫，你那叫的都该叫叫，叫来说的嘛？今年把我给你的，今年今年今年把我给你的，俺不要了。路边表表，一年八百块钱，老米，啊，一年老米，啊，一年八百，一年八百块钱，他妈的你，啊，又是我妈的，啊，来哈，啊，老百姓的八百，你说了，不是个六块钱几的。哎呀，哪里？
ာလုပ်ရတော့မြေမှာတောင်းကလာနေတယ်ဟုတ်လားဟုတ်လားဆိုဘလို့ပုံမထင်းဟာခင်ဗျာဗျာဘလို့ကမှာခင်ဗျာတို့ခင်ဗျာအစိတ်90တရားပေါ့ဗျာဒါတော့ပေါ့အဲ့လောက်လောက်ဟုတ်ငွေ9000ကောင်ခံပြီလားကဲကြည်လာတယ်ကြည်လာ9000ကောင်ခံပြီဟုတ်တယ်ဟာဘယ်လိုငါလုပ်လာလဲကြာဘယ်လိုလာမလဲတိုင်းကောင်တက်စီလေတိုင်းကတက်စီလေအင်းခိုင်းလိုက်လေဥတပီယာနဲ့ခီးတယ်ကိုကြည့်တယ်ကြည်တယ်အထင်သေးတယ်ထင်လို့တယောက်က9000တခုစီထောက်ဝင်ပြလိုက်အမလီဒီလိုဒီလိုဒီလိုတိုင်းကောင်ကတော့ပြန်ထိုင်နေအင်းပြန်ထိုင်နေကားမောင်းတယ်လူမောင်းပုံမောင်းနေလို့မကြိုက်ဘူးနည်းနည်းမောင်းတာမကြိုက်ဘူးမင်းဖယ်လားဖယ်လားကိုရက်တက်မောင်းအင်းမောင်းလာတယ်မောင်းလမ်းကြီးထက်ထိုင်မျက်စိနောက်ကဝင်တိုက်တယ်ဂျေညော့9000ညော့9000ဒီလိုညော့ဩညော့ရဲလမ်းမှာသူ့ဟာသူနေတဲ့ဓာတ်တိုင်ကိုမျက်စိနောက်လို့ဆိုဝင်တိုက်ညော့9000ဒီလိုညော့ညော့ရဲသူ့ဟာသူနေတဲ့ဓာတ်တိုင်ကိုမျက်စိနောက်လို့ဟုတ်တယ်ဩအင်းသိပါစားအမစကျွန်တော်မစားအကြမ်းပါတော့ခါလာဓမ္မစားလာမှာတော်သူအမျိုးသမီးလေးအမျိုးသမီးမလဲမဝဲလေးအကြမ်းမလဲဆုံစားမင်းမဟုတ်လို့ပါစားပါကမှာတပည့်ကော်ပြီးဥပဒေမိုင်လို့ဟုတ်လေမစားဘူးညော့ရဲဘာတော့လဲမတော့မတော့တော့စမ်းမှာတော်ပြီမတော့တော့မင်းစမ်းလာဗျာပေါ့မဲမဲမစမ်းဟမ်ဟုတ်တယ်မစမ်းမစမ်းအခုလိုလိုက်ခါတယ်ခေါ်တယ်မကူစားစမ်းမစားဘူးအေးတော့မစမ်းမဲစမ်းစမ်းအေးတော့မတော့မတော့မင်းမရွှင်လူတာတော့ဖာလူတာပဲကြားမှုပါတယ်မင်းမရွှင်လူတာတခါမကြားဘူးအဲအတူတူပါပဲဟမ်မစမ်းတခုစားမစားဘူးမစမ်းမမလုပ်အေးမလုပ်ခုဖီးမတော့ပါဘူးဟမ်တော့တခုလည်းလည်းနိုးအေးတော့ဘီးမလုပ်ဟမ်မလုပ်တော့ကရင်ဆိုတာကြိုက်ဘာဆိုတာမှမကြိုက်ဘူးဟုတ်ကရင်ဆိုတာစိတ်ကြီးဆိုကရင်ဆိုတာကြိုက်မကြိုက်ဘူးမကြိုက်ပြောမစားဘူးစိတ်ကလေးမတော့ဘီးစမ်းစမ်းစိတ်ကလေးမစေကလေးမယောမစေကလေးမမစေကလေးမဆရာရေနဲ့တေချာသိမ့်ဆိုင်ဟောပွားဟောပွားမပွားငင်းနေမနေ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 ပါတော့တော့ဘာသာမဆရာသူ့ဥစားပါမဆရာအေးကြောင့်ဟမ်အေးကြောင့်ခောက်ဆဲပန်းလေးကြိုက်ပန်းလေးအတိတ်မရှိနမိတ်မရှိပန်းလေးမပန်းပန်းလေးဆိုကလားလို့ပြောတယ်ခောက်ဆဲမကြောက်ဘူးဟမ်ဆုံးပန်းလေးကမိုက်ရောအေးကမိုက်ရောသူ့ဥစားဟာတော့ဆက်စမိုင်းကြရောဆက်စမိုင်းကြရောကျွန်တော်တကယ်ကဘတ်ကျော်ပဲကြောင်းရဆက်စမိုင်းကြရောကဘတ်ကျော်ကြောင်းကဘတ်ကျော်ကြောင်းသေးတာဆက်စမိုင်းလည်းကြောင်းရောစားစိတ်ကြောင်းကောင်းမှန်းကြီးရောဆက်တော့ကြောင်းကောင်းပါကြီးရောဟာကုန်းမောင်ကြီးတော့ကုန်းပတ်ကြီးတော့ဖြစ်ကုန်းမောင်ကြီးဖြစ်ကုန်းတော့ကုန်းပတ်ကြီးဖြစ်တော့ဆက်တော့တခုစားတော့တော့ပါပြီတော့ပါတဖေ့ဘူးငင်းကချက်ကောင်းလို့ပါအမလုံးမလုံးဟမ်မလုံးမလုံးမတဆောင်းတော့လည်းပြေးလို့ရနေပါစေဟုတ်ကအများကြီးဟုတ်ကဲ့ဒီကောင်ကအများလေးကနှုတ်ပေးဘူးဟုတ်ကဲ့ကျွန်တော်တို့နဲ့ခင်ဗျာအသားအနာမခံနဲ့နေပါစေမလုံးမလုံးလို့ရတယ်မလုံးခဲ့အများလေးဆိုအများပိုင်ငွေတွေကိုဘဝနဲ့မှဆိုအောက်ကြီးထဲမှာထည့်သိမ်းရတော့ဟုတ်နော်အများကြီးဆိုကဲ့မနှုတ်မနှုတ်ပါနဲ့ဟုတ်ကဲ့ကျွန်တော်တို့နဲ့ကျွန်တော်ကဘောက်ကနှိုက်ကြည့်မနှိုက်ပါဘူးပြင်းမသေးနဲ့မသိဘူးမလိုက်ဘူးအခုထုတ်ရပြန်ထားလေး200ဒံလေးကျွန်တော်200ဒံလေး200ဒံလောက်ကိုလက်ရအောင်မကိုင်ခမရတော့ကတော့ဟုတ်ပါဘူးလက်ရအောင်200ဒံလောက်ကိုလက်ရအောင်မကိုင်အတန်ကြီးပါနော်အတန်ကြီးပါဟုတ်တယ်ထောင်ကန်လေးကြီးပဲကိုင်အော်နော်အတန်အတန်ကြီးနော်ထောင်ကန်လေးကြီးပဲ200ဒံကိုလက်ရအောင်မကိုင်အေးဘာသာယူလာမလို့နေပါနေပါမလိုက်တိုက်ကြမှာမနှိုက်ပါဘူးပြင်းမသေးနဲ့ဘယ်နဲ့ဆုတ်ပြီးအတိုက်ခိုင်းနေအထင်သေးတယ်မြေလုံးကြီးမခံနိုင်ဘူးမသိဘူးဒီဝိုင်းလောကမှာအလုပ်လုပ်နေတာအခုကြီးရဲ့လို့အဲအခုစိတ်တိုင်းအစိမ့်ကန်နေခမရအခန်းခံမယ်ခမရမပြောနဲ့ခင်ဗျာအဖန်းကလည်းခင်ဗျာအစိမ့်ပိုင်နေလေကိုကကိုအဆက်တော့ပိုင်လို့ပြောရတာဗောကိုအသိဉာဏ်လို့လည်းကိုကြောက်ဟာဟာခံတော့ခင်ဗျာတော့ခင်ဗျာဆက်တာလေခင်ဗျာအိမ်ကခင်မေကိုစားနေရတာတိတ်ပြီးခင်ဗျာညင်းဝေးလာပြီလားလားမဟုတ်ဘူးပြောရတယ်ကိုပိုင်နေတယ်ခင်ဗျာခင်ဗျာမေကိုနေပြီပါဘာမှမဟုတ်နဲ့ထောက်ကိုစားကိုလုံနေကြောက်ဟာဝတ်တဲ့ပဲစီတာချက်တို့ဘာလို့ဒီမှာလဲအထာစကားကြီးဩတောက်ကိုအထာနဲ့နာမည်ပေးထားတာတောက်ကိုအထာနဲ့အင်းဩအခုဒီလောက်ကိုဟောင်းကောင်သွားဟောင်းကောင်ကိုဘာလို့ဘုတ်ဆောင်ကောင်ကိုဒီရောက်တော့ဘာဖြစ်လို့အထာနဲ့ပြောတယ်ဩအထာအထာဟာလို့ပြောလူစားမှာဘာကြနေပါနေပါနေပါပြင်မသေးနဲ့ခင်မင်းမသိအောင်အိမ်ကိုလာပြအောင်လာလေလာကြပါကျွန်တော်လာကြပါသမီးကယင်းနေရာမှာပဲလားအရင်နေရာပဲယင်းနေရာဘယ်နားမှာအရင်နေရာမှာပဲဆိုကမှာဘယ်နေရာမှာအရင်တော့ကလာဘူးတော့တဝေးဆိုဘာဖြစ်မေ့နေလို့ဩဒီကနေပတ်သွားဒီကနေပတ်ပတ်ဒီဝိုင်းရောဝိုင်းရောပတ်သွားတယ်မတည်တော့လားမတည်လားဟုတ်ရင်မတည်မတည်မတည်သူမို့တော့ကတော့ခင်လေးလိုက်တင်လေးလေအေးအဲ့ဒါနတ်စင်နော်မင်းအိမ်မေးတာနတ်စင်မေးတာမဟုတ်ဘူးအဲ့ဒီနတ်စင်ကိုပို့လျှောက်ခဲ့နတ်စင်ကိုပို့အောင်နတ်စင်ကိုပို့လျှောက်ခဲ့နတ်စင်ပို့တော့သူပြားလေးရှာကုန်မှာပေါ့ဟာမရှာဘူးနတ်စင်ကိုပို့လျှောက်ကြအဲ့မှတော့ဇီးပင်လေးတင်မတည်လားအေးအဲ့ဒါချိုးပင်ဟုတ်ဇီးပင်ချိုးပင်ရှင်ပင်မေးတာမင်းအိမ်ကိုမေးတာအဲ့ဒီဇီးပင်လေးကိုပို့လျှောက်ခဲ့ဇီးပင်ကိုပို့အောင်ဇီးပင်လေးကိုပို့လျှောက်ခဲ့ဟုတ်တယ်ကွာသူ့ကုန်တော့မစူပါဘူးအဲ့ဇီးပင်ကိုပို့လျှောက်ရောမတုံးနေနေလေးတို့လားနေနေအဲ့အဲ့ဒီနေနေလေးကိုတစ်ခါကြိုးရတယ်ကုန်းမြင့်မြင့်လေးဆိုရှိတယ်မြင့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 ်လေးကိုကြိုးရတယ်ကုန်းဆက်ဆောက်ကလေးဆိုရှိတယ်ဆက်ဆောက်ကလေးကိုခါကြိုးရတယ်ကုန်းပြက်ပြက်ကလေးဆိုရှိတယ်ပြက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 ်လေးကိုတစ်ခါကြိုးရတယ်ကုန်းပြားပြားလေးဆိုရှိတယ်ပြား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 လေးကိုနေနေမှာအဲ့ညာကြောင့်မေးလိုက်တော့ဗျာကုန်းနေမြင့်ဆက်ပြက်ပြားကြီးဘယ်ရင်လဲလို့ကမေးလိုက်အဲ့ဒါကျွန်တော်ဟုတ်ပြီဟုတ်ပြီကျွန်တော်လည်းလာခဲ့လာခဲ့ရှင်နေတဲ့မျိုးနဲ့မကြည့်ဘူးလက်ကတော့ဖဲပါလက်ကအဲ့လိုကြည့်ပြီလားပါလဲဘာပဲဆိုရင်တော့ဘလောက်ကြောင်နေမှာမင်းရပါဘုရားတဲ့အရှင်မင်းတို့ကိုလည်းဆက်လာခဲ့မယ်ဟုတ်လားခဲ့တာရှင်မင်းမသိအောင်လာခဲ့ဒီပိုင်းလောကမှာအဲ့လိုစကားပြောလိုက်ရင်ငွေ1000နဲ့1000နဲ့တိတ်နေရှိဝင်လားဟုတ်ပြီအဲ့လိုကရွှေ့ချင်သွားတယ်ကရွှေ့ချင်ဘုရားဟဲ့မစားကျွန်တော်ကခွင့်ရောက်ပါမယ်ဟုတ်ဟုတ်ဟုတ်ဒါမှမဟုတ်ခွင့်ရောက်လာရည်ရည်ဟိုအတန်ကြီးကြီးတော့အတန်ကြီးပဲမှာဆိုတော့ခဏနေခါမဟုတ်ခင်ဗျာကခင်ဗျာလေးပတ်တယ်နေရခါတိတိခင်ဗျာအတန်ကြီးပါလေတန်ကြီးပဲမှာလို့တန်ကြီးတော့ပြန်ပြီးတောင်းတောင်းပတ်တယ်နေရဟာအော်တည်တယ်အမတန်တတိထားတဲ့ကြားတဲ့ကွာ200ပါသွားသေးတာဟင်သူ့မှာအတန်ကြီးပါတယ်အတန်ကြီးပဲမှာဆိုလို့အော်ကိုမိုးကြီးခင်ဗျာအတန်ကြီးပဲခင်ဗျာကျွန်တော်ပြန်မင်းနော်ကိုကျွန်တော်လည်းလာပေးအောင်နော်ကိုမိုးကြီးတန်ပြေတော့၃နှစ်နဲ့ဆက်ပြက်ပြရနော်
哎，阿比。阿在看我那个亏你嘛啦嘞？哎，亏你嘛啦嘞？阿在偏亏你有几钱？知道？亏我在偏下你的钱。亏呀亏呀，哪有钱没？那天呀亏我偏下你钱嘛的。那天我请你到亏呀下你的钱，阿比亏你你给的，还没下的下的嘞。哎，我天天谁亏你嘞？把工作效用高嘞，上半夜到上半夜没报你嘞，这边银行那个这边蹲下来点。什么呀？哎，那我别蹲那个，给你嘞。我话你亏六多的亏也太好了，你亏几多嘞？我没亏多少嘞，亏没？哎，亏没？亏六三嘞，我不亏多少嘞？亏看得到，对不对？亏我。哎，那么着，那那还没着？哎，还得先干点多米，啊，干点多米，这个干干的，啊，这个得新的多米，也干了没修的，得新的多米，还是没干点的米的，哎，干点啊，老陈，老陈，你们辛苦你了，工牛布，哎，工牛布，然后干点干布啊，没的，干点干点，亏了点，亏了点，赔，赔那叫不得亏，我去就亏也差了，要赔我，你们也管你的嘛，亏，哎，亏，哎，亏。我告诉他了，他五亩。哎，感谢暖那个暖那个酒店暖奖赔的。哦。哎，感谢暖了，我表示的五都要比工地钱要得更加。感感谢最表谢的，给。我帮侬嘛。人家晓得他亏有底的。你那哪个相关的？我那个没联系你那关。滚！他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 滚！哎，感谢你谢，俺俺懂你啊，你以为俺懂东西的？不是，俺民俗活泼的，不是俺懂东西。他亏了干嘛？输了。我倒霉，活泼什么？他滚！他滚！他滚！俺老管你啥？亏不你呀？亏你呀？没要出来呀？俺要你们干的，天要了，为了工地上，俺要你的，俺要了搞的，俺哪会给那东西的？俺上那个不要你的，俺姐，啊，俺上那个应该你的，你讲给我管的，天天搞把没事了，天天搞把没事了，俺不要你的，把俺的亏欺负。我那亏欺负，我一把俺的，兄弟伢子的，兄弟伢子的，俺想得亏下来的。啊，才，俺亏，俺哪敢欺负？俺哪敢欺负？俺哪敢欺负？俺亏。